ဒီနေ့29ရက်9လ2009ခုရှင်သာမဏေဓမ္မဗိမာန်မှာသင်ကြားပို့ချသောဗုဒ္ဓပညာဘုရားပေးသောအသည့်သင်တန်းဘုရားတော်များဒီနေ့ဟာသင်တန်းတရားပိုင်းအဆုံးသတ်မယ့်နေ့ဖြစ်ပါတယ်အဆုံးသတ်မယ်လို့ဆိုတော့ပြည့်ပြည့်စုံပြီလားဆိုရင်အထိုက်လျောက်ကတော့ပြည့်စုံနေပါပြီ။မြတ်စွာဘုရား45ဝါကာလပတ်လုံးဟောခဲ့တဲ့သဘောတရားတွေအနေနဲ့ဆိုရင်တော့ဒါပြည့်စုံမှုတော့မရှိသေးဘူး။သို့တော်လည်းပဲအခုသိခဲ့ပြီးသားအတိုင်းဓာတ်တွေကိုပြည့်ပြည့်ဝဝနားလည်ခဲ့ရင်တော့တစုံတရာသောအဆင့်အတန်းတစ်ခုအဆင့်အတန်းဟာမြတ်စွာဘုရားတတ်မှတ်တဲ့အဆင့်အတန်း၄ချက်ထဲမှာအဲ့ဒီထဲကတစ်ခုဝင်ရောက်ပြီးတော့ရသွားနိုင်တဲ့အခြေအနေမျိုးရှိပါတယ်မြတ်စွာဘုရားတတ်မှတ်ထားခဲ့တဲ့အဆင့်အတန်း၄ချက်ရှိတယ်။အရိယာတွေရဲ့အဆင့်အတန်းဖြူစင်မြင့်မြတ်သွားတဲ့အဆင့်အတန်း၄ချက်မှာပြီးခဲ့ပြီးသားတရားတွေကိုတည်တည်ချာချာကာကနနနားလည်လို့ကျင့်ကြံနိုင်ခဲ့ရင်အဲ့ဒီအဆင့်တွေကိုဝင်ပါလိမ့်မယ်။ရောက်သွားနိုင်တဲ့အခြေအနေမျိုးရှိနေပြီ။သို့တော်မိမိတို့မှာအာနေချက်တွေရှိတယ်။ပြောခဲ့တဲ့အရေးချင်းတွေမပြည့်စုံတာတစ်ချက်အာနေချက်ကမာယွင်းမှုကိုမပယ်နိုင်တာတစ်ချက်မာမန်တိပေမဲ့အဲ့ဒါကိုကြော်လွားဖို့ရန်သတိမရတာကတစ်ချက်အဲ့ဒါတွေနဲ့ဟိုဘုရားကစကားပြန်သုံးရရင်တော့ဒီအတိုင်းပဲဆိုတဲ့ပုံစံအစ္ဆာတရားအနေနဲ့ပြောရရင်ကိုယ်တွင်နဲ့ကိုယ်ပြန်နဲ့ဆိုတဲ့ပုံစံဒါနဲ့ပဲအချိန်ကုန်သွားပြီးခဲ့တဲ့တနင်္လာနေ့တုန်းကအရေးသွေးတွေမိမိတို့စီမှာဘာကြောင့်မရှိပါလိမ့်ဆိုတဲ့အဖြေလေးတစ်ချက်ထုတ်ခဲ့ပါတယ်။နော်။ခဲအဖြေလေးထုတ်ခဲ့တာလည်းပဲဒီရေသွေးလိုချင်ရင်ဒါဖယ်လိုက်ရုံပဲပေါ့။ကို့မှာအားနည်းချက်ဖယ်လိုက်ရင်ဒီရေသွေးတွေမိမိစီကိုရောက်လာမှာ။အဲ့ဒီဘိုင်းနဲ့ပတ်သက်ပြီးတော့တော်တော်လေးကြာတော့မှဆက်ပြီးတော့ပြောမယ်။အခုနောက်ဆုံးနေအားဖြင့်မိမိတို့နားလည်ရမယ့်အပိုင်းလေးတွေနည်းနည်းရှိပါသေးတယ်။နားလည်ရမယ့်အပိုင်းမှာသဘောတရားနဲ့အပျော်အဲ့ဒီအချက်နှစ်ချက်ကတော်တော်အရေးကြီးနားလည်ရမယ့်အခြေအနေပါ။ဒါလေးကိုလည်းပဲဥပမာနဲ့မှတ်မိအောင်ပြောဥပမာနဲ့မှတ်မိအောင်ပြောမှပဲမိမိတို့လည်းပဲနားလည်သဘောပေါက်ပြီးတော့မှတ်မိလိမ့်မယ်။အခုဦးဇင်းတို့အဓိကအားဖြင့်ပြုလုပ်နေတာဒီသင်္นานရဲ့ရည်ရွယ်ချက်ဒီဘုရားရဲ့ရည်ရွယ်ချက်ကိုအကောင်အထည်ဖော်တယ်ဘုရားပြောတဲ့အသည့်ဒါဝတိအကျတိုက်ရိုက်ထုတ်ပေးခြင်းဟာမြတ်စွာဘုရားရဲ့ရည်ရွယ်ချက်ကိုဆောင်ရွက်နေခြင်းပဲလို့တကယ်ဒီတရားတွေကိုနားလည်ခဲ့ရင်သဘောပေါက်သွားလိမ့်တရားဟောတာမတူပါဘူးအခုခေတ်ပုံစံခေတ်ဆက်ပြောင်းလဲလာတဲ့တရားဟောပုံတွေဆိုတာမတူဘူးတရားဟောတယ်ဆိုတော့တချို့ကပလင်ပေါ်မှာရက်တော်ကြီးနဲ့သင်္ကန်းယုံပြီးတော့ကြာကြာနာနာကျက်ထားမှတ်ထားတာတွေရုပ်ဖတ်နားထောင်လို့ကောင်းအောင်အဲ့ဒါလိုဟောတဲ့နီးစနစ်လည်းရှိတယ်။ဟိုးဒီထက်အရင်တုန်းကပလင်ပေါ်တဲ့ရက်တော်ကြီးနဲ့ကိုယ်အောက်ကစာအုပ်ကြီးချပြီးတော့ဖတ်ပြတဲ့တရားဟောနည်းမျိုးလည်းရှိတယ်။ရက်လဲတို့ရက်ထောင်တို့ဆိုပြီးတော့ခေတ်ဆက်ပြောင်းလဲလာတာ။အခုနှောင်းခေတ်မှာနှောင်းခေတ်ဆိုတော့ဦးဇင်းတို့အရင်ကပါပဲ။ဒါကျေးဇူးတော်ရှင်မိုးကုတ်ဆရာတော်တို့ဘာတို့ကြတော့အဲ့လိုမဟုတ်တော့အရင်တုန်းကဟောတဲ့ပုံစံလေးနဲ့ line ခွဲပြီးပတ်သွားမြန်မာလိုတိုက်ရိုက်နားလည်အောင်ပြောတယ်မလိုအပ်တဲ့ပါဠိတွေမသုံးတော့ဘူးမိုးကုတ်ဆရာတော်ကြီးရဲ့တရားဟောတဲ့တရားတွေကိုနားကြည့်ရင်တိတိကျကျသိပါတယ်ဘုရားရှိခိုးတော်မပါဘူးမှားသလားဆိုတော့မမှားဘူးမှန်တယ်ဘာလို့မှန်တယ်လဲဆိုရင်ဒါဘုရားမိတရားမိလို့မဟုတ်ဘူးဘုရားကဒီနေရာမှာရှစ်ခိုးနေရမယ့်အချိန်မဟုတ်ဘူးတရားကိုပြောတဲ့အချိန်ခါမှာတရားသိရင်ဘုရားကိုသိတာပဲဘုရားကိုသိရင်ရှစ်ခိုးပြီးသားပဲဆိုတဲ့သဘောရှိပါတယ်ယောဓမံပတ္တိသောမံပတ္တိဘုရားရဲ့လူရင်းဟာအဲ့ဒါသူ့ကိုရှစ်ခိုးတာမရှစ်ခိုးတာဂရုစိုက်တာမစိုက်တာအရေးမကြီးပါဘူးဒီတရားတိုင်းသိပြီးတော့ကျင့်ကြံတာနဲ့အဲ့ဒီကျင့်ကြံလို့တရားတွေသိမြင်သွားတာနဲ့တပြိုင်တည်းသူ့ကိုရှ िख ိုးပြီးသားပဲအဲ့ဒါကိုမဟုတ်ဆရာတော်ကအကောင်အထည်ဖော်ပါတယ်
Mogu jaro i diari nare ka sen haji namo tata rong ba ya da. Ma ba u, te cha na thong ji. Ma ba lu dwa ro abye ma pyo ne, siya ro ma lai da lu dwa ma lo ne, te ke ma na dwa. Era lu re ta ma a pino ke ma ka na imu bo. To do, te ke te ya na le la re bo guwa di ba re. Che ni u ke ka lu ya, da ho de ma ho pu tu ra, we ma ba in cha lu ya. Mimi lu lewe eri lu sen miu yao o. ဟုတ်တယ်လားမဟုတ်တယ်လားကိုးပါတာကိုကိုညာနဲ့ဆုံးဖြတ်နိုင်တဲ့အခြေအနေမျိုးရောက်အောင်ကြိုးစားအဲ့ဒီကဏ္ဍမှာဟုတ်တယ်မဟုတ်ဘူးလို့ဆုံးဖြတ်တဲ့ကဏ္ဍမှာအပြောနဲ့သဘောတရားကိုတော့ကာကနာနာနားလဲရတချို့ကဟန်ဆောင်ပန်းဆောင်ပြောနေတာတွေရှိဟန်ဆောင်ပန်းဆောင်လုပ်နေတာတွေရှိအဲ့ဒါကအပြောနဲ့လုပ်တာဟန်ဆောင်မှုနဲ့လုပ်တာမာယာတို့နာထီးရတို့ဝင်စနာတို့အဲ့လိုခေါ်တယ်လက်ပတ
အဲသဘောတရားပိုင်းမှာအပြောင်းတစ်ချက်ရှိသေးတယ်အခုဖရာတော်ကြီးကတရားသဘောကိုမြတ်စွာဘုရားရဲ့ရည်ရွယ်ချက်အတိုင်းတင်ပြနိဗ္ဗာန်ကိုဥတည်ပြီးတင်ပြဘယ်သူဘယ်သူမှပုတ်ခတ်တာလည်းမပါဘူးတဲ့တယ်ကိုသွားတယ်အဲ့ဒီတရားတွေနာကြည့်ဘယ်ဟိုမှစောင်းပါရိတ်ချေပြောထားတာမရှိဘူးသူတရားလမ်းကြောင်းအတိုင်းပဲတဲ့တယ်သွားတာများတယ်အဲ့တော့ဒါမှန်တယ်ဆိုတဲ့သဘောကိုပြအခုဦးဇင်းတို့ဒီမှာသင်တန်းမှာတော့ဆရာတော်ကြီးတရားဟောသလိုစိတ်မြေနှပြေနဲ့နေ့စဉ်ရက်ဆက်ဟောရတာလည်းမဟုတ်ဘူး။နောက်တစ်ချက်ကပြိဿချင်းလည်းကွာတယ်။ရှေ့တုန်းကစိတ်ဓာတ်နဲ့အခုစိတ်ဓာတ်တွေကွာတယ်။စိတ်ဓာတ်တွေကွာတော့တခါတည်းရန်ပြောတာနားလည်းသဘောမပေါက်။နားမလည်ဘူးသဘောမပေါက်။သဘောမပေါက်တော့ဟိုစာတင်လို့ပုံငေးဒီနေထုံထိုင်းနေတဲ့ကလေးနရွက်ဆွဲပြီးတော့တခါတည်းကြောကုန်းလေးဘာတွေတစ်ချက်နှစ်ချက်ထုလိုက်ရသလိုအဲဒါဒီလိုပဲဆိုပြီးတော့ပြင်းပြင်းထန်ထန်ပြောရတဲ့အပိုင်းနေပါတယ်တခါတလေဒီလိုပြောရင်းနဲ့မှလမ်းကြောင်းမညီတဲ့အခါသွားထိမိခိုင်းမိတာတွေပါတယ်အဲ့ဒါတွေကြတော့အဓိကအားဖြင့်ထိခိုက်ခြင်းလို့လည်းမဟုတ်ဘူးနားထောင်တဲ့ပုံကိုယ်တွေကိုနစ်နာစေခြင်းလို့လည်းမဟုတ်ဘူးဟိုးတုံးနဲ့ကပြောကြတာတွေပြန်စုပြီးတော့သဘောပေါအောင်နားထောင်ကြည့်အလုံးလိုက်ပေးတာကိုအလုံးလိုက်ရရင်အခုလိုတော့မှားစရာအကြောင်းမရှိပါဘူးသို့တော်လည်းပဲပြောထားတာတွေကမေ့တတ်မေ့တတ်တဲ့အခါကျတော့ကိုကဆွဲထားတဲ့အဆွဲကတော်တော်ပြင်းထန်နေတဲ့အခါဒီကပြောလိုက်တဲ့စကားလုံးနဲ့အဆင်မသင့်ရင်အဲစိတ်ကမြက်ခနဲဆိုဖြစ်ပြီးတော့အဲ့ဒါလဲထွက်သွားအောင်အဲ့ဒါမျိုးတွေဖြစ်တတ်တယ်ဒါနုနယ်တယ်ဆိုတဲ့အပိုင်းပေါ့နိဗ္ဗာန်ကမရင်ကျက်ဘူးဆိုတဲ့အပိုင်းခဲဒါဆိုရင်အပြောနဲ့သဘောတရားမှာဘလို့ရှိတယ်လဲဆိုတာဥပမာလေးတစ်ခုနဲ့ဒါတသက်လုံးနာမှတ်ပြီးတော့ဦးဇင်းတို့ငယ်စဉ်တုန်းကပရဟိတအကြောင်းတစ်ယောက်မှနေတယ်နေတဲ့အခါကျတော့ဆရာတော်ကသိပညာရည်ချင်းသိမရှိပညာရည်ချင်းမရှိတော့သူ့နာမနေတဲ့ပုဂ္ဂိုလ်ကသူ့ကိုမြောက်ပေးလို့မြောက်ပေးမှမသိအဲ့ဒီကပ်ပြီးတော့သူ့ကိုမြောက်နေတဲ့ပုဂ္ဂိုလ်စကားကိုအမှန်တိုင်းပဲသူကယူတယ်ဒီကကပညာရည်ချင်းမရှိလို့စဉ်းစားပိုင်းခြားတဲ့ဝေဖန်တဲ့သဘောတရားမရှိတော့အဲ့တော့အဲ့ဒီဆရာတော်သဘောကျအောင်သူ့နာမကပ်နေတဲ့သူမြောက်ထိုးပင့်ကော်လုံနေတဲ့ပုဂ္ဂိုလ်ကတနေ့ကြတော့ရေအိုးစင်လေးတဲ့ရေချမ်းစင်ပေါ့အများသူကတောက်သုံးဖို့အတွက်ရေချမ်းစင်တဲ့ရေချမ်းစင်လေးတတ်တတ်ရရကြာကြာနာနာလှုပ်ပြီးတော့မျက်နှာကောင်းရအောင်လှုပ်တာလှုပ်တာဝေဒနာပါလို့တော့မဟုတ်ဘူးမြင်ကောင်းအောင်လှုပ်အဲ့လိုလှုပ်ပြီးတော့ရေချမ်းစင်လေးမှာနာမည်တတ်အမည်တတ်တာပေါ့ရေချမ်းစင်အမည်တတ်တော့ဗရမယာမျက်ရှင်မနောဒုက္ခရေချမ်းစင်တဲ့နာမည်သိလာပရမယာမျက်ရှင်ဆိုတာဒီရွှေတကုံဘုရားပေါ်မှာရှိတယ်ပရမယာမျက်ရှင်ဘုရားဆိုတာကြားဘူးလားအဲလူတွေတအားသွားနေကြเนาะမျိုးသမီးတွေတော့တက်ခွင့်မရှိဘူးလို့တော့ပြောတာပဲဘာကိစ္စကြောင့်တက်ခွင့်မရှိတာလဲတော့မပြောတတ်ဘူးအမျိုးသားတွေတက်လို့ရပရမယာမျက်ရှင်ဘုရားတဲ့မျက်ရှင်ဘုရားဆိုတာအဲ့မှာရှိပုံရဟုတ်လားအလဲပြည့်စီရန်လားအထက်ပြည့်စီရန်လားတဲ့ပြည့်စီရန်မှာရှိတယ်အဲ့ဒါပရမယာမျက်ရှင်ဆိုတာလောကမှာပေါ်ဆိုရိုးပေါ့ဒီပရမညာမျက်ရှင်လေးရရင်မြေချိုးမိုးပြန်လူရအကုန်ပြီးတယ်ဆိုတော့ဒန္တာကြီးပုံပြင်ပေါ့အဲ့ဒီဇလံရှိဒါမှမဟုတ်ဒီရေချမ်းရှင်လေးရဲ့နာမည်ဟာပရမညာမျက်ရှင်ဆိုတော့အဲဒါလေးမြင်ရတွေ့ရသုံးဆောင်ရတဲ့အခါမှာလူရအကုန်ပြည့်ဝတယ်ဆိုတဲ့သဘောနောက်တစ်ခါမနောဒုက္ခဆိုတဲ့စကားလုံးလဲတတ်တာဒီပရမညာမျက်ရှင်မနောဒုက္ခရေချမ်းရှင်မနောဒုက္ခဆိုတာမနောကစိတ်ဒုက္ခချမ်းသာတာစိတ်ချမ်းသာစေသောရေချမ်းစဉ်
လုတ်တဲ့ပုဂ္ဂိုလ်ဟာရည်ရွယ်ချက်ကသူဟာမျက်နှာကောင်းရအောင်လုတ်တာမျက်နှာကောင်းရအောင်လုတ်တာသို့တော်လည်းပဲသူ့ရဲ့အမိတတ်ထားတာကဗရမျာမျက်ရှင်မနောဒုက္ခရည်ကြမ်းစေနာမည်လှသလားမလှဘူးလားစိတ်ရင်တိုင်းသာလုတ်မယ်ဆိုရင်ဒါတော်တော်လေးကောင်းတဲ့ကိစ္စစိတ်ရင်တိုင်းမဲ့သူများကိုပြီးပြည့်စုံစေလိုတဲ့စိတ်ချမ်းသာစေခြင်းလို့လုတ်ပါတယ်ဆိုရင်တော့ဟုတ်တယ်ဒါဒါပေမဲ့အမိနဲ့သူ့စိတ်ဓာတ်နဲ့ကလုတ်တဲ့ပုဂ္ဂိုလ်ရဲ့စိတ်ဓာတ်နဲ့ကကွာသလားမကွာဘူးလားကွာတယ်လုတ်တာကနာမည်ကောင်းရအောင်ချင်းချင်းပြောရရင်ဟိုဆရာတော်ကနေပြီးတော့သူ့ကိုနှစ်သက်လာအောင်သဘောကျအောင်သူကဖန်တီးတဲ့ကိစ္စလူတွေတောက်တာမတောက်တာကိစ္စမရှိဘူးလူတွေတောက်ရဖို့မတောက်ရဖို့အများသူငါသုံးဖို့ရည်ပဲကျက်တစ်စက်မှရင်ထဲမှာမရှိဘူးလောက်တာတော့ပုံစံလေးကတော့တတ်တတ်ရရကြာကြာနာနာအမိလေးကလည်းလှလှပပစိတ်ထားကြတော့မှန်ရဲ့လားသဘောတရားမဟုတ်အမိမှန်သလောက်သဘောတရားဟုတ်သလားမဟုတ်ဘူးသူရင်ထဲကဆန္ဒသဘောတရားကြတော့မဟုတ်ဘူးနာမည်ကောင်းရဖို့မျက်နှာသာပေးခံဖို့လောက်တာအဲ့ဒါကိုကျန်တဲ့ပုံကိုယ်တွေကအကုန်သိတယ်ကျန်တဲ့နိုင်ငံတွေပေါ့ကျန်တဲ့တန်ဃာတွေကတိလဲတိရောတနေ့သောအခါမှာညဘက်စာသွားရေးထားတယ်အဲ့ဒီဗရမ ्या မျက်ရှင်မနောဒုက္ခရေချမ်းစဉ်ဆိုတဲ့သကလုံးလေးရဲ့အောက်မှာထပ်ပြီးတော့ဗာရေးလဲဆိုတော့ငဖားအကွက်ထွင်အကြံဖန်ရေချမ်းစဉ်တဲ့ဗာရလဲငဖားအကွက်ထွင်အကြံဖန်ရေချမ်းစဉ်အမှန်တရားကိုထောက်ရေးသွားနားထောင်လို့တော့ကောင်းလားဆိုရင်မကောင်းဘူးကဲအဲ့ဒါဗာပြောချင်တာလဲဆိုရင်အခုဘာသာရေးနဲ့ပတ်သက်လို့ဗရမျာမျက်ရှင်မနောဒုက္ခရေချမ်းစဉ်တွေအများကြီးရှိရှိသလားမရှိဘူးလားရှိတယ်အဲ့ဒါကိုသိစေခြင်းလို့ပြောတာဒါရှင်းပြမှာပဲသိခြင်းလဲသိမှာပေါ့တဲ့တဲ့ပြောအခုပြောတာနဲ့တင်မဲ့ရိမ့်မိပြီးသိတဲ့သူလဲရှိခြင်းရှိမယ်သို့တော့တချို့လဲမသိဘူးဘာပြောမှန်းသိခြင်းမသိတာအခုအများကြီးပေါ့ပြောရင်တော့အကုန်လုံးတတိတန်းကြီးအကုန်ပါကုန်မှာလုံနေတာတွေကဗရမ ्या မျက်ရှင်မနောဒုက္ခရေချမ်းစဉ်မဟုတ်ဘူး။ဘာတွေဖြစ်နေလဲ။ငဖားအကွက်တွင်အကြံဖန်ရေချမ်းစဉ်တွေကြီးပဲဖြစ်။အဲ့တော့ခိုင်ရင်ရင်ပြောထားတာတွေရှိပါတယ်။မြန်မာပြည်မှာဘာသာရေးနဲ့ပတ်သက်ပြီးလိန်စားရင်တော်တော်စားလို့ကောင်းတယ်တဲ့။အဲ့ဒါဘာပြောတာလဲဆိုတော့စဉ်းစားဝေဖန်ပိုင်းခြားတတ်တဲ့အသိဉာဏ်တွေသိမရှိကြတော့ဘူးလို့တဲ့တဲ့ကြီးပြောသွားတာ။ဒါကြောင့်မလို့အလူကံတွေအများကြီးပဲမှုလို့ပေါ့။ကလောက်ကလောက်ကလောက်ဒီလေလားအော်လန်နဲ့တခါလားဇာရွက်နဲ့တခါလားနာမည်တွေတတ်ထားတာလည်းအမျိုးမျိုးပဲလူသလားမလူဘူးလားလူတယ်မနေနိုင်ဘူးအတန်ကြာရင်မနေနိုင်ဘူးကုသိုလ်ကောင်းမှုပဲဆိုပြီးတော့ဗရမ ्या မျက်ရှင်မနောဒုက္ခရေချမ်းစဉ်လားသို့မဟုတ်ဟိုရေချမ်းစဉ်လားတော့မသိဘူးလှုပ်တော့လှုပ်နေကြတာအဲ့ဒါကိုဝေဖန်ရတယ်ဝေဖန်ရတယ်ဘာဖြစ်လို့လဲဆိုရင်မဝေဖန်မိတဲ့အခါကျတော့ခုနပြောတဲ့မကောင်းမှုကိုအားပေးရကောင်းတဲ့ဘက်မှာချုပ်ရင်းပြီးတော့မကောင်းတဲ့ဘက်မှာအားပေးရရောက်ဒီဟာတွေကတပြီးလုံးတနိုင်ငံလုံးတိုင်းတာနဲ့ဖြစ်အလူကံတွေတချို့ကကျေးဇူးတင်အလူကံရှိလို့တို့လှူရတာမှန်ပါတယ်ဒါလောကကြီးကိုကျေးဇူးတင်တဲ့အကောင်းမြင်တဲ့ပုံကိုယ်တွေအဲ့ဒီအလူကံဘာလောက်တယ်လဲဆိုတာမစင်စားဘူးအကျိုးရှိတဲ့နေရာလောက်တယ်ဆိုရင်ကောင်းပါတယ်ဒါသောတော့သူတို့မစင်စားကြဘုံရင်တွေဝါဝါမြင်လှူလိုက်တာဘာမှမသိဘူးအဲ့တော့အဲ့ဒါနဲ့ပတ်သက်ပြီးတော့မြန်မာစကားပြောဆိုလေးတခုရှိပါတယ်ဘာမှမသိတော့ညာမှမသိဘာမှညာမှမသိဘူးဆိုတဲ့စကားရှိတယ်မလားအဲဘာမှမသိရင်ညာမှလည်းမသိတော့အဲ့ဒါလိုအခြေအနေတွေနဲ့ကြုံနေရခုဒီဘုရားကြီးนี่นี่เลยပြောရင်တဲ့တဲ့ပြောရကြအောင်မယ်ရေတကုံဖျားတက်ကြည့်ဘာမှမသိပဲနဲ့လှူနေတာတွေအများကြီးဘာအတွက်လဲဆိုတာမပါဘူးမသိအဲအဲ့ဒါလို့ပြောတော့အစွန်းထွက်ပြီးယူမယ်ဆိုရင်ကွန်မြူနစ်သဘောဆံသွားတယ်ကွန်မြူနစ်တန်းထွန်းတခင်တန်းထွန်းတော့ကရေတကုံဖျားရွှေတွေခွာပြီးလမ်းခင်းပလိုက်ရင်ကောင်းမှာပဲလို့သူပြောသေးတယ်ဒါကသူကတစ်ဖက်ဆုံးရောက်တာအဲ့ဒါကတက္ကန္တတကယ်လို့သလားမလို့ဘူးလားဆိုတာကတက္ကန္တသူပြောတာကဒီရွှေတွေခွာပြီးလမ်းခင်းလိုက်ရင်ကောင်းမှာပဲဆိုတာဒါလည်းမှားတယ်။ရွှေတွေသွားပုံပြီးတော့ခြားနေခြင်းဟာလည်းပဲမှားတယ်။နှစ်ခုလုံးမှားတာ။အဲအဲ့ဒါကြတော့ဘာနဲ့သိရမလဲဆိုတော့မြစ္စည်းမပရိပဒါဆိုတဲ့ဓမ္မစကြာတရားတော်မှာပါပါလိမ့်မယ်။ဓမ္မစကြာတရားတော်ကြရင်အဲ့ဒါသိရလိမ့်မယ်။ကိုလှုပ်တဲ့လမ်းကြောင်းဒီဘယ်ဘောင်ကျော်သွားပြီလဲ။ဘောင်ကျော်သွားရင်ပ
ဘေးအန္တရာယ်ဆိုတာတွေ့တာအမားဆိုတာကြုံတာပဲနောက်တစ်ပတ်ကျရင်7လပိုင်း3ရက်နေ့ကျရင်ဓမ္မစကြာစပြီးတော့ပြောမယ်လက်တွေ့အသုံးချနိုင်သလောက်အသုံးချနိုင်တတ်နိုင်သလောက်အသုံးချနိုင်အောင်အဲ့ဒါကိုတိုက်ရိုက်ပြောပေးမယ်ဆိုပြီးတော့ကြေညာထားပါတယ်ဒါဆိုရင်အခုပြောခဲ့တာကလောကမှာအဲ့ဒါလိုအမီကောင်းကောင်းလေးနဲ့တတ်ပြီးတော့မကောင်းတဲ့သဘောတရားတွေရှိနေတယ်အဓိကအားဖြင့်တော့ဘာသာရေးမှာကျန်တဲ့အရေးကတော့လူတွေတလောက်အလေးအနက်မထားပါဘူးကိုယ့်ရဲ့ကြီးပွားရေးကြီးပွားရေးပညာရေးမှာတော့တလောက်မိချင်တဲ့ပုံကိုလည်းမိမှာပေါ့မထိချင်တဲ့ပုံကိုလည်းမထိဘူးဘယ်မှာသွားထိနေလဲဆိုတော့ဘာသာရေးမှာသွားထိဘာသာရေးမှာအဲ့ဒီလက်ချက်မိပြီးတော့အကုန်ခံစားနေတာအကုန်လုံးအကုန်လုံးပြောလို့ရှိရင်အများကြီးတတိတောက်လျှောက်ဘသူတွေကလှုပ်တယ်လေအဲ့ဒီသာသနာတော်ဝန်ထမ်းဆောင်နေပါတယ်ဆိုတဲ့ပုဂ္ဂိုလ်တွေကလှုပ်သာသနာတော်ကိုစောင့်ရှောက်နေပါတယ်ဆိုတဲ့ဥပဋ္ဌာကအဖွဲ့တွေဂောဘကအဖွဲ့တွေအဲ့ဒါတွေကလှုပ်ကြသာသနာတော်ဝန်ထမ်းဆောင်နေပါတယ်ဆိုတဲ့ယဟန်သံဃာတွေကပြုလုပ်နေကြအဲ့ဒါတိတိကျကျစဉ်းစားပြီးတော့မဟုတ်တဲ့နေရာတွေမှာကျိုးမဲ့အချီနီအလဟတမဖြစ်ဖို့အတွက်ဒါအဓိကထားပြီးပြောတာပါမဟုတ်တဲ့နေရာအားကောင်းရင်ဟုတ်တဲ့နေရာအားနည်းမလားမနည်းဘူးလားနည်းသွားမယ်ကိုကတော့ကောင်းမှုကုသိုလ်ဖြစ်တာပဲဆိုပြီးတော့မျက်စိမှိတ်ပြီးတော့ရမ်းမလုပ်လိုက်နဲ့တထာတရားဦးစီးပြီးတော့ယုံကြည်ပါတယ်ဓာရီဟာတကယ်ဖရာတရားနဲ့သက်ဆိုင်ပါတယ်ဆိုပြီးတော့ရမ်းမလုပ်လိုက်နဲ့တရားတရားတချမ်းနဲ့ယုံကြည်ချက်တစ်ခုတည်းနဲ့ကိစ္စမပြီးဘူးဆိုတာပြီးခဲ့တဲ့အချိန်တုန်းကပြင်းပြင်းထန်ထန်ပြောခဲ့ပြီးပြီယုံကြည်ချက်ရဲ့နောက်မှာဘာရှိရလဲသိမြင်မှုအပိုင်းရှိရသိမြင်မှုအပိုင်းဆိုတာကကွက်ကွက်ကလေးကြည့်လို့မရဘူးအရှိကြီးလမ်းကြည့်လိုက်ရဒီနားလေးတင်ကြည့်လို့မရဘူးမျက်တောင်မွေတစ်ဆုံးကြည့်လို့မရဘူးမျက်စိတစ်ဆုံးထိကိုကြည့်လိုက်ရခဲဒါလေးကိုသေချာမှတ်ထားပါသဘောတရားမှာပုံစံအားဖြင့်ပေါ်တယ်အမိအားဖြင့်လတယ်စိတ်ထားအားဖြင့်ရေပဲချက်အားဖြင့်မဟုတ်တာတွေအများကြီးအဲ့ဒါကတော်တော်သတိထားမယ်အချက်ဖြစ်အဲ့ဒီအချက်ထဲရောက်သွားရင်မိမိတို့အချိန်ကုန်တယ်ငွေကုန်တယ်လူပင်မန်းတယ်ဒီဘက်ကအပြက်ကိုအားပေးရရောက်တဲ့အတွက်အကောင်းဘက်မှာနစ်နာပါတယ်အကြီးကျယ်နစ်နာအကြီးကျယ်နစ်နာတယ်အခုဦးဇင်းတို့ကြုံနေရတာအဲ့ဒါပဲဖရားရဲ့ရေပဲချက်တွေကိုဘလောက်ဖော်ထုတ်နိုင်တယ်လဲဘယ်နေရာတွေကဖော်ထုတ်တယ်လဲဆိုတာအခုဒီမှာလာတဲ့ပုံကိုယ်တွေတော့နည်းနည်းလေးလောက်တော့သိသွားဖြတ်ပြီးစဉ်းစားရင်များများကြီးသိလိမ့်အဲ့ဒါလို့သိလာရင်အလုံးလောက်ရတာဖြောက်မသိရင်တော့ဖရားရဲ့ရေပဲချက်ဖော်ထုတ်မှမသိခုနပြောတဲ့ဘာရေချမ်းစင်လဲဟမ်ငဘာကွဲထွင်အကြံဖန်ရေချမ်းစင်မှမသိဖြစ်လိမ့်မယ်ဖြစ်လိမ့်အဲ့ဒါဆိုလို့ရှိရင်သာသနာပြုရာမရောက်ဘဲနဲ့ဘာဖြစ်လဲသာသနာဖြက်စီးရာရောက်ဘုရားရည်ရွယ်ချက်ကိုအကောင်းတည်းပေါ်ရမှာရည်ရွယ်ချက်ကနိဗ္ဗာန်ပဲအဓိကနိဗ္ဗာန်ကိုဥတည်ဖို့ယဟန်သံဃာတော်ဒီဘက်ကပညာဆိုတဲ့အသိဉာဏ်တွေရှိသမျှအကုန်ပေးရကိုယ်စီမှာရှိသမျှအကုန်ပေးရဒကာတော်မတွေဘက်ကယုံယုံကြည်ကြည်နဲ့အဲ့ဒါတွေကိုလက်ခံပြီးတော့အသိဉာဏ်တိုးအောင်ကြိုးစားယုံကြည်မှုနဲ့သံဃာတော်ရှင်သူမြတ်တွေကမြတ်စွာဘုရားရဲ့ရည်ရွယ်ချက်တွေကိုဆောင်ရွက်နေပါတယ်။သူတို့မှာလက်တီထောက်တွေပါပေမဲ့လေယာကိုင်းညွန်းလောက်ကိုင်းစားတော့နိုင်တာတော့မဟုတ်ဘူး။ဒါကြောင့်မလို့လိုအပ်တဲ့ပစ္စည်းလေးပါလိုအပ်သလောက်တော့ထောက်ပံ့မယ်။လိုအပ်တဲ့ပစ္စည်းလေးပါလိုအပ်သလောက်ပြောတာနော်။ပုံတိုက်ပြီးတော့သွားမလုပ်နဲ့။ပုံတိုက်ပြီးသွားလုံအဲ့ဒါခဏခဏပြောတယ်ပြောလို့လည်းမရပါဘူး။ကြုံနေရတာပဲ။ဒါပေမဲ့ရက်တဲ့ပုဂ္ဂိုလ်လည်းနောက်တော့ရက်မှာပေါ့လေ။တခွန်ပြောလို့မကြရင်နောက်တခွန်ပြောတာပါနောက်တခွန်ပြောလို့မကြရင်နောက်တခွန်ပေါ့ပြောလုံးအားကြီးလို့မှမကြရင်လည်းပဲဒါတော့မပြောနိုင်တော့ရင်ပြီးသွားတာပေါ့ပြောတယ်ဆိုတာလည်းပဲပြောနိုင်တုံးလေးပြောရအချိန်ဆိုတာတိတ်မရှိပါဘူးเนาะအခုတည်းတည်းနားနဲ့တွေ့တုံးလေးအချိန်လေးပဲဒါကိုရတဲ့အချိန်တော့ကြတော့ဒီကအသံထွက်နေပြီမဲ့ဒီအသံမကြတဲ့အချိန်ဟာကိုရတဲ့အချိန်မဟုတ်ဘူးအဲ့ဒါဆိုရင်အခုပြောခဲ့တဲ့သဘောတရားကို
နေရာတိုင်းမှာဝေဖန်ကြည့်ပါဝေဖန်ကြည့်တယ်ဆိုတော့သိဝေဖန်လုံးအားကြည့်ရင်လည်းပဲတစ်ချက်တော့ရှိတယ်ဝေဖန်လုံးအားကြည့်ရင်လည်းပဲအလုပ်ကမဖြစ်တော့ရှိသလားမရှိဘူးလားတချို့စဉ်းစားဆင်ခြင်ဉာဏ်ရှိစဉ်းစားဆင်ခြင်ဉာဏ်ရှိတော့အဲ့ဒီစဉ်းစားမှုများသွားရင်လည်းပဲယုံကြည်မှုကတခုမှမကြံတော့စဉ်းစားမှုများသွားရင်ယုံကြည်မှုမကြံတော့တာအဲ့ဒီကွန်မြူနတီဝါဒသမားတွေခုနပြောခဲ့တဲ့ပုံကသိစဉ်းစားတာစဉ်းစားလုံးအကြည့်တော့သူတို့မှယုံကြည်မှုဆိုတာရှိသေးလားမရှိတော့သူတို့လည်းဆုံးရှုံးနေတာသွားဒါလည်းပဲမြန်မာပုံမြင်နေထဲမှာရှိပါတယ်မြန်မာပုံမြင်နေထဲမှာအတက်ကျူအယူဖြစ်ဆိုတာအတက်ကျူအယူဖြစ်ဆိုတဲ့ပုံမြင်လေးတစ်ပုဒ်ရှိအဲ့ဒီထဲမှာပါဝင်တဲ့သူက၄ယောက်၄ယောက်ထဲမှာလူရင်း၄ယောက်ပဲပြောမယ်သူကဒီအကြောင်းပြောရင်ဒီနေ့အဲ့ဒါနဲ့တင်ကိစ္စပြီးသွားလေ၄ယောက်က၁ယောက်ကဖေးရင်ဆရာ၁ယောက်ကဆေးဆရာ၁ယောက်ကဂီတနဲ့အကပညာရှင်၁ယောက်ကဒသနိကဗေဒအတွေ့ခေါ်သမား၄ယောက်သူတို့အတက်ကျူးလို့အယူဖြစ်သွားတာလူရင်းကိုမရောက်တဲ့အကြောင်းအဲ့ဒီထဲမှာဆေးဆရာအကြောင်းပဲပြောဆရာဝန်ပေါ့အခုဖြစ်ဆိုရယ်ဆရာဝန်ဆိုတော့ဆေးပညာအသိရခေါင်းထဲမှာအပြည့်သူကတောင်းဝန်ကြတာကသူတို့မှစားဖို့ချက်စားဖို့ထမင်းဆန်းအားရှိတယ်သို့တော့ဟင်းမရှိဘူးဟင်းမရှိတော့တောင်းဝန်ခွဲတယ်ခွဲတဲ့အခါမှာဆေးဆရာဘာတောင်းဝန်ကြလဲဆိုတော့အသားငါးဝယ်ဖို့အသားငါးဝယ်ဖို့ဆိုတော့သူကသူတောင်းဝန်ကြတော့သူအနီးနားရွာနီးနားဈေးတဲ့သူကပြေးပြီးတော့လက်ပတ်ပြီးကြည့်တော်တော်ကြာကြာလေးလက်ပတ်ကြည့်လက်ပတ်ကြည့်ပြီးတော့တွေးပါတယ်အသားတွေငါးတွေရတော့ဒါပေမဲ့သူကစဉ်းစားတယ်သူ့ရဲ့ဆေးပညာအဋ္ဌဉာဏ်နဲ့ဘယ်အသားနဲ့ငါးကတော့ဒါရာဒီဥဒုနဲ့မတည့်ဘူးဘယ်သားနဲ့ငါကတော့အစာမကြေခြင်းကိုဖြစ်စေလိမ့်မယ်ဘယ်သားနဲ့ငါကတော့ဘလို့ဖြစ်တယ်ဗောသူလိုက်စဉ်းစားတာတဲ့တာတခုမှမတွေ့စေပညာရရှိလိုက်တော့ပစ္စည်းဝတ္ထုအနေအားဖြင့်တော့၎င်းရာဒီဥဒုအနေအားဖြင့်တော့၎င်းခန္ဓာကိုယ်အနေထားအားဖြင့်တော့၎င်းသူတို့နဲ့မတည့်တာတွေကြီးပဲတွေ့တော့ဘာမှမဝယ်ခဲ့တော့ဘာမှမဝယ်ခဲ့တော့ဘာရသေးလဲဘာမှမရအဲအဲ့ဒါပဲစဉ်းစားလွန်အားကြီးတဲ့ပုဂ္ဂိုလ်ကြတော့လည်းပဲပါရလေဘာမှမရဘာမှမဝယ်တော့ဘူးသူကအဲ့ဒီလိုလဲမဖြစ်စေနဲ့တဲ့ပေးတာကဘယ်လိုပေးလိုက်လဲအလုံးလိုက်ပေးလိုက်တယ်စိတ်ပြီးယူရင်အဲ့ဒီလိုဖြစ်မလားမဖြစ်ဘူးလားဖြစ်လိမ့်မယ်ကိုယ့်ရဲ့အသိဉာဏ်ပညာကထဲ့တင်သလောက်ထဲ့အဲ့ဒီမှာထဲ့တွေ့ရမယ်အပိုင်းတစ်ပိုင်းရကိုယ့်ပဲသူ့ပဲထဲ့တွေ့ရမယ်အပိုင်းတစ်ပိုင်းရမိမိတို့ဒီ၎င်းအခြားခြားသောပုဂ္ဂိုလ်တွေဒီ၎င်းဟိုတစ်ပတ်ကပြောခဲ့သောအာနေချက်ခံစားနေရအဲ့ဒီအာနေချက်ကဘာလဲဆိုရင်အမှားဆိုတဲ့ဒိဋ္ဌိဆိုတဲ့ကျိုးပြောခဲ့သလားမပြောခဲ့ဘူးလားဒိဋ္ဌိဆိုတဲ့ကျိုးနဲ့အတုခံနေရအဲ့ဒီလိုဒိဋ္ဌိကျိုးမှနည်းနည်းလေးမှမဖြစ်ဘူးမလျော့ဘူးဆိုရင်အကုန်မားနေကြမှာကြီးဒိဋ္ဌိကျိုးချီထားခံမှန်သိလို့နေနေဖြီလို့ရှိရင်နေနေမှန်လာပြီ။များများဖြီရင်များများမှန်လာပြီ။ကျိုးလုံးဝပြတ်သွားရင်အဲ့ဒီပုံကလုံးဝမှန်သွားပြီ။အဲ့ဒီတစ်ချက်ထည့်တွက်ပေးရမယ်။ကျိုးချီခံထားတဲ့သူချင်းချင်းကိုယ်သိကျက်နေရော့တဲ့ပုံကကိုယ့်ထက်သာသလားမသာဘူးလား။နားတယ်။တော်တော်လေးရော့တဲ့ပုံကကိုယ့်ထက်သာသလားမသာဘူးလား။နားတယ်။လုံးဝပြတ်သွားတဲ့ပုံကတော့ကိုယ့်ထက်အပြတ်သာသလားမသာဘူးလား။နားတယ်။အဲအဲ့ဒါလေးတော့ထည့်ကြည့်ရအောင်။ဒိဋ္ဌိကျိုးကြည့်ပြီးတော့သူ့အတွက်သူ့ဖို့ဆိုတဲ့ဒိဋ္ဌိနဲ့အလုလုနေရင်အဲ့ဒါမျိုးကြတော့ကိုယ်နဲ့သူနဲ့အတူတူပဲရှောင်ဒိဋ္ဌိကျိုးရော့နေတယ်အများအတွက်လုံနေတယ်တကယ်အများကိစ္စဆောင်ရွက်နေတယ်ဆိုရင်ဒါကြည့်လိုက်ရင်သိပါတယ်အဲ့လိုကိစ္စမျိုးကြရင်ကိုယ်ကူနိုင်သလောက်ကူလုံးဝသူ့အတွက်လုံးဝမစင်စားပဲနဲ့ဒိဋ္ဌိကျိုးပြုတ်ပြီးတော့အယူမမရှိတော့တဲ့ပုဂ္ဂိုလ်မျိုးကိုမြင်နိုင်ခဲ့မယ်ဆိုရင်တော့ဒါဆွမ်းကုန်ကူညီပြီတော့ကိုယ့်ထက်အများကြီးသာနေတယ်ဘယ်တော့မှမမားတော့ဘူးအဲ့ဒါသူ့လိုလိုကိုလိုလိုသူလည်းကျိုးဒုက္ခထားရတယ်ကိုလည်းကျိုးဒုက္ခထားရတယ်လူချင်းချင်းမြင်ရင်တော့သွားမကူမိစေနဲ့သွားကူလိုက်လို့ရှိရင် तू ကဘာအတွက်အလုပ်လုပ်မလဲသူ့အတွက်ပဲအလုပ်လုပ်လိမ့်သူချီခံထားတဲ့ချိုးအတွက်ပဲအလုပ်လုပ်လိုက်အဲ့ဒါကတော့ရှောင်ရမိမိတို့လည်းပဲဒါအခုတလောက်ပြောလာရင်အကဲခတ်လို့ရဝေဖန်လို့ရ
ဝေဖန်နိုင်သလောက်ဝေဖန်လို့ရအစွဲကြာလာတော့မကျော်နိုင်တဲ့အပိုင်းလည်းရှိရင်ရှိမှာပေါ့သို့တော်လည်းပဲတတ်နိုင်သမျှတော့ကြိုးစားပြီးကျော်ရတတ်နိုင်သမျှမိမိတို့တဏ္ဍာမှာရှိတဲ့အမားတွေကိုကျိုးတွေကိုဖြည့်ရမှာတရားသင်တန်းသဘောရပြောနေတာတွေကအဲ့ဒီကျိုးတွေကိုဖြုတ်ပြီးတော့လွတ်လပ်ခွင့်ရအောင်ကူညီပေးနေတာအဲ့တော့ဟိုတစ်ခါတုန်းကလည်းစကားမိုးကုတ်ဆရာတော်ရဲ့စကားနဲ့ပြောခဲ့ပြီးပါပြီကျိုးဖြည့်ပေးတာတော့မှလွတ်လပ်ရေးမလိုချင်တဲ့ပါလေအဲနော်မသွားဘူးပေတတိကတ္တတလုပ်အဲ့ဒါမျိုးလည်းရှိတယ်တဲ့သို့တော်ဒါကသေးချာမသိသေးလို့ပါသေးချာသိလာရင်လွတ်လပ်လပ်သွားနိုင်ပါလိမ့်မယ်ကဲဒါဆိုလို့ရှိရင်အခုပြောခဲ့တဲ့ဟာတွေကိုမှတ်ပြီးတော့အပိုင်းနှစ်ပိုင်းအနေနဲ့ခွဲပြီးစဉ်းစားရှောင်ရမယ့်အပိုင်းနဲ့ပြုလို့ရမယ့်အပိုင်းရှောင်ရမယ့်အပိုင်းနဲ့ပြုလို့ရမယ့်အပိုင်းဒိဋ္ဌိစိတ်အာကြီးနေတဲ့ပုဂ္ဂိုလ်အယူမားနဲ့ဆွဲပြီးတော့ငါလုံးသမျှအကောင်ကျန်တဲ့နာမည်တွေဂုံတိတ်္ခါတွေဝဲဒူးဂုံဒူးတွေအသက်အရွယ်ကြီးရင်မှုတွေယာဒူးတွေအာနာတွေထဲ့မတွဲနဲ့လုပ်ငန်းစဉ်မှာငါလုံးသမျှအကောင်ငါလုံးသမားအကုန်လိုက်လုပ်ကြပါအဲ့ဒါလို့ငါနဲ့ပတ်သက်ပြီးတော့ပြုလုပ်နေခဲ့ရင်ငါအတွက်အမိလာလာလေးပေးပြီးတော့လုပ်ငန်းတွေလုပ်နေခဲ့မယ်ဆိုရင်အဲ့ဒါဘာလို့ရမလဲရှောင်ရမယ်ပိုင်းနဲ့ဘာပိုင်းလဲရှောင်ရမယ်ပိုင်းတရားသဘောမှလည်းပဲအဲ့ဒါရှိပါတယ်မြတ်စွာဘုရားဟောထားတဲ့ညွှန်ကြားထားတဲ့တရားသဘောတွေမှာရှောင်ရမယ့်အပိုင်းရှိသလားမရှိဘူးလားတပ္ပပါပတ္တအာကရဏံနဲ့မကောင်းမှုမှန်သမျှရှောင်တဲ့မကောင်းမှုမှန်သမျှရှောင်တဲ့ဘုရားအဆူဆူဟောတော်မူခဲ့တာဒါရှောင်ရမယ့်အပိုင်းမကောင်းမှုရှောင်ဆိုရင်မိမိတို့ကနားလေတဲ့အခါမကောင်းမှုကိုရှောင်သလားမရှောင်ဘူးလားရှောင်နေအဲ့ဒါလွယ်လွယ်လေးမကောင်းမှုရှောင်တာအမှန်တကယ်တော့မကောင်းမှန်သိရင်ရှောင်ပြီးသားပဲလွယ်ပါတယ်ဒါကြီးကမစင်ဘုံကြီးနင်းกว่าဆိုရင်မစင်ဘုံမှန်းသိရင်နင်းပါမလားဒါမိခဲကြီးနင်းဆိုရင်မိခဲမှန်းသိရင်နင်းပါမလားဒါကစူးကြုံကြီးနင်းဒါပလင်းခွဲတွေခြေတော့နဲ့နင်းဆိုရင်သိရင်နင်းပါမလားရှောင်းတာလွယ်လွယ်လေးရှောင်းတာလွယ်သလားမလွယ်ဘူးလားလွယ်တယ်သို့တော့အဲ့ဒီမစင်ဘုံကိုကြုံပြီးပြစ်ဖို့စူးကြုံတွေကိုစူးကြောင်ခလုတ်တွေကိုရှင်းပြစ်ဖို့ပလင်းခွဲတွေကိုဖယ်ရှားပြစ်ဖို့မိခဲကိုငြိမ်းအောင်တတ်ဖို့ကြတော့လုံနိုင်သလားလုံချင်သလားလို့မေးရင်မလုံချင်ရှောင်သွားတယ်ထားခဲ့တော့နောက်လူနင်းချင်နေမနင်းချင်နေအဲ့ဒီမှာရှောင်ရမယ့်အပိုင်းနဲ့နောက်တစ်ချက်ပါရှိသေးတယ်ပြုလုံရမယ့်အပိုင်းဟုတ်တယ်မလားပြုလုံရမယ့်အပိုင်းကိုလည်းပဲဘုရားကညွှန်ခဲ့ပါတယ်ကုသလတ္တဥပသံပရာတဲ့ကောင်းတယ်လို့သတ်မှတ်ရင်အကောင်းရဲ့လို့သိမြင်ခဲ့ရင်ကြိုးစားပန်းစားရွတ်ရွတ်ချွတ်ချွတ်တာပြုလုံပေတော့တဲ့เนาะအပိုင်းနေနဲ့ဘုရားတော်မှာဂေါရမမြတ်စွာဘုရားတဆူတည်းမဟုတ်ဘူးရှေ့ဘုရားအဆူဆူဓမ္မဩဝါဒပါတိမောက်ဆိုပြီးတော့လိုက်ရေးထားတာနေရာတကာတိုင်းမှာနှံ့နေတာပဲဩဝါဒပါတိမောက်ပွဲဆိုပြီးကျင်းပနေလိုက်တာအနှစ်သာရအဖြစ်တော့ဘာထွက်လာတယ်လဲတော့မပြောတတ်ဘူးစာပေတွေစလုံးတွေအနေနဲ့တော့ကြောက်စာတွေရောချေးစာတွေရောတကာတည်းကိုကြီးကြီးမားမားခန်းခန်းထည်ထည်နဲ့ထွက်နေတာရှိတယ်မလားရှိတယ်လုံနေတာလက်ကန်းစာဆောင်တွေရောပန်းဖလက်တွေရောကြောက်တုံးကြီးနေတဲ့ရောစကြင်ကြောက်တုံးနေနဲ့ကောချေးပရဘိုက်တွေနဲ့ရောလောက်တာတော့ရှုပ်ရက်ခတ်နေတာပဲအဲအဲ့ဒါအခုပြောတဲ့သဘောတရားတွေပါပဲဘုရားစုစုကနေပြီးတော့ညွှန်ကြားခဲ့တာရှောင်ရမယ့်အပိုင်းနဲ့ပြုလုပ်ရမယ့်အပိုင်းရှောင်ရမယ့်အပိုင်းကြတော့ရှောင်နိုင်သလားမရှောင်နိုင်ဘူးလားရှောင်နိုင်တယ်မကောင်းမှုတိတာနဲ့ရှောင်ရရှောင်ရမယ့်အပိုင်းကလွယ်လွယ်လေးဟာဒီကောင်ကအယက်သမားဘဲသမားရှောင်ရှောင်ရဲတယ်ပြုလုပ်ရမယ့်အပိုင်းကြတော့မလုံနိုင်ကြတော့ကုသိုလ်တရားပြုလုပ်ဆောင်ရွက်ရမယ်။ဘာကုသိုလ်ပဲဖြစ်ဖြစ်ရနိုင်သမျှပြုလုပ်ဆောင်ရွက်ရမယ်။ကောင်းတဲ့ဆိုတဲ့နေရာတွေမှာအကုန်လုံးဝိုင်းဝန်းပြီးတော့ပန့်ပိုးရမယ်ဆိုတာကြတော့မလုံနိုင်ကြ။လူပြောသူပြောခံရမှာကြောက်။ပတ်ဝန်းကျင်အကဲရဲ့မှာအချင်းချင်းပြောကြဆိုကြမှာလှုပ်လိုက်ရင်မှားများမှားသွားမလား။အကုန်ကြောက်ကြအဲ့ဒါကြတော့ပြုလို့ရမယ့်အပိုင်းကြတော့လူတွေကကြောက်ကြအဲ့ဒါနဲ့ပတ်သက်ပြီးတော့
ဦးဇင်းတို့ညောင်နှုတ်ရွှေနာတော်ရမှာဒုတိယစံကြောင်းဆရာတော်ဆိုတာရှိပါတယ်။အဲဒီဆရာတော်ကနာမည်မကြီးပေမဲ့ကျောင်းတိုက်ကြီးအကြီးအကျယ်တိုးတက်အောင်ဆောင်ရွက်သွားတာ။စီကံပိုင်းဆိုင်ရာကျန်တဲ့သဘောတရားပိုင်းဆိုင်ရာမှာတအားပြည့်ပထမစံကြောင်းဆရာတော်ကပညာတော်စာပေတွေရေးသားတော်အနေထိုင်ရိုးတယ်။ပညာရှိအကြီးအကျယ်ပညာရှိတဲ့ပုဂ္ဂိုလ်ကျောင်းတိုင်းနဲ့ပတ်သက်ပြီးတော့တွတ်တက်ကြီးပွားအောင်ဆောင်ရွက်သွားတာကဒုတိယဆံကြောင်းသူနဲ့အတူတူတွဲပြီးတော့ဂျိုင်းလူပဲနာမည်ထွက်တာကပထမနာမည်မထွက်တာကဒုတိယတကယ်လှုပ်လှုပ်တာကဒုတိယပညာတတ်သူတော်ကောင်းကပထမဒုတိယလည်းပဲပညာတတ်သူတော်ကောင်းမှာပဲသို့တော်သူကနာမည်မထွက်ခဲ့ဘူးဆိုတဲ့အကြောင်းပြောတာတနည်းသောအခါမှာအဲ့ဒီဆရာတော်ကြီးကယဟန်တစ်ပါးနဲ့ဒေသနာကြားတယ်ဒေသနာကြားတယ်ဆိုတာအပြစ်ကိုပြောပြတဦးနဲ့တဦးဘာအပြစ်ရှိပါတဲ့ဒီအပြစ်ကိုတော့မလုပ်တော့ပါဘူးလို့ဝန်ခံကတိပေးတာအဲ့လိုဒေသနာကြားတော့သူကလှဲ့ပြီးမေးတယ်အဲ့ဒီယဟန်ကိုဥပဇင်းဘာအပြစ်လုပ်ခဲ့လို့ဒေသနာကြားတာလဲလို့မေးရောမေးတော့ဟိုကဆရာတော်ကအဲ့လိုမေးတော့ကြောက်တာမပြေရဲဘူးတုံးနေတာအဲ့တော့ဆရာတော်ကပြောပြဘာပြောလဲဆိုတော့အပြစ်ဆိုတာလူတိုင်းရှိတာပဲတဲ့ကိုယ့်အပြစ်ကိုပြောရရမှာပေါ့တဲ့နော်ပြောရရမှာပေါ့တဲ့လူတွေဟာတဲ့အဲ့မှာစကားလေးထွက်လာလူတွေဟာတဲ့ရှောင်ဆိုရင်ရှောင်နိုင်ရတယ်တဲ့ပြုတ်လောက်ပါဆိုရင်မလုတ်ရဲကြဘူးတဲ့အခုပြောပါဆိုတော့ तू ပြောရဲလားမပြောရဲဘူး तू အပြစ်ကိုပြောပါဆိုတော့ပြောရဲလားမပြောရဲဘူးအပြစ်ကိုပြောတယ်ဆိုတာပြဿနာမရှိဘူးကိုယ်အပြစ်ရှိပြောရင်အဲ့ဒီအပြစ်ဟာနောင်မလုတ်တော့ပါဘူးဆိုရင်ကြည့်တယ်ဒါဝိနည်းကြောင်းမှာဖရာသတ်မှတ်ထားတဲ့သဘောတရားသူပြောတဲ့ပြောထိုက်တဲ့စကားတတိရှိရှိပြောရဲရမယ်အခုပြောရဲသလားဆိုရင်မပြောရဲဘူးဒါတိတ်သဘောပေါက်ချင်မှပေါက်မှလူတွေကိုပြောတဲ့ပြောထိုက်တဲ့စကားပြောရဲလားမပြောရဲဘူးဒီနေရာမားနေတယ်ဆိုရင်မားတဲ့အကြောင်းကိုကသိတယ်ဒီပေမဲ့မားတဲ့အကြောင်းအများသိအောင်ပြောဆိုပြောရဲလားမပြောရဲကြဘူးအဲလူတွေအားနည်းချက်လို့ခေါ်တယ်အဲ့ဒါဆရာတော်ကညွန်ပြသွားတာလုံးတဲ့လှုပ်ထိုက်တာကိုမလုပ်ရဲကြဘူးတဲ့။ရှောင်ရင်တင့်ရှောင်ထိုက်တာတော့ရှောင်ရဲသလားမရှောင်ရဲဘူးလား။မကောင်းဘူးဆိုရင်သူတို့ရှောင်တော့တယ်။ထိတ်တိုက်မတိုးတော့။အဲ့ဒီမကောင်းမှုကိုထုတ်ဖော်ပြီးတော့ပြောရဲလားဆိုတော့မပြောရဲဘူး။အမှန်တကယ်ကမကောင်းတာကိုမကောင်းပါဘူးလို့တဲ့တဲ့လက်ညှိုးထိုးပြီးပြောရဲရ။ဖရာရဲ့ရေပဲချက်ကအဲ့ဒါပဲ။ဖရာလိုချင်တာမကောင်းမှုမှန်သမျှရှောင်။ကောင်းတာဆိုလို့ရှိရင်တော့ပြောတင်ပြောထိုက်တာပြောလှုပ်တင်လှုပ်ထိုက်တာလှုပ်ကိုယ်မှာအပြည့်ရှိလဲဝန်ခံပြီးတော့ပြောဆိုတာကောင်းတဲ့ကိစ္စလားမကောင်းတဲ့ကိစ္စလားကောင်းတဲ့ကိစ္စကိုယ်မှာအပြည့်ရှိတာကိုကိုယ်ဝန်ခံလိုက်တာကောင်းတဲ့ကိစ္စလားမကောင်းတဲ့ကိစ္စလားကောင်းတဲ့ကိစ္စကြတော့ပြောရဲလားမပြောရဲဘူးဒါကြောင့်မလို့လူဟာမလှုပ်နဲ့ဆိုရင်ရှောင်ရဲတယ်လှုပ်တင်လှုပ်ထိုက်တဲ့အလုပ်ကြတော့မလှုပ်ရဲဘူးအဲ့ဒါကိုတွန်းအားပေးတဲ့အနေနဲ့ရွရွချွန်ချွန်ပြုလုပ်ကြပါဆိုတာကိုတိုက်တွန်းအားပေးတဲ့အနေနဲ့စကိုင်းရွှေနာဆရာတော်ကြီးရေးထားတာရှိပါတယ်။အများအကျိုးရွက်တယ်ဘိုးကခနိုးခနဲ့ဆိုခဲ့ရဲ့လဲမရွက်မဆောင်ကိုလန်းချောင်းကိုစိတ်ကောင်းနဲ့ရှင်ရှေးရှုနှင်လောတဲ့။အများအကျိုးဆောင်ရွက်တဲ့အခါမှာဘေးကပြောကြ။ပြောတာတွေဂယုမဆိုင်ပါနဲ့တဲ့။အခုတော့မိမိတို့ဟာကြောက်။ပြောခံမှာကြောက်။လှုပ်တင်လှုပ်ထိုက်တာလှုပ်ရဲလား။မလှုပ်ရဲဘူး။မလုပ်ရဲကြဘူးဒါကြောင့်မလို့အများအကျိုးရွက်တယ်ဘိုးကခနိုးခနဲ့ဆိုခဲ့ရဲ့လဲမရွက်မဆောင်ကိုလန်းချောင်းကိုစိတ်ကောင်းနဲ့ရှင်ရှေ့ရှုနှင်လောရှေ့တာဆက်သွားပါတဲ့ဘေးကဘာပြောပြောဂယုမဆိုင်နဲ့တဲ့ဘာလုပ်ငန်းလဲကောင်းတဲ့လုပ်ငန်းကောင်းတဲ့လုပ်ငန်းလုပ်လဲပဲအပြောခံမလားမခံဘူးလားမြတ်စွာဘုရားဘုရားဖြစ်လာတာအဲ့ဒီလမ်းကြောင်းကိုဖြတ်ကျော်ခဲ့ရဘုရားဘာလမ်းကြောင်းဖြတ်ကျော်ခဲ့ရလဲဆိုရင်မြတ်စွာဘုရားတောထွက်ခါနီးတုန်းကသူစဉ်းစားမှာပေါ့သူ့မှာဇနီးမယားရှိတယ်သမီးသားရှိတယ်သူအမွေဆက်ခံရမယ့်တိုင်းပြည်အရေးတော်ဝင်ရှိအကယ်၍များငါဒီကဇနီးမယားသမီးသားတော်ဝင်မကြေတဲ့သူဖြစ်များဖြစ်မလားဘေးရများတော်တော်ရက်ဆက်တဲ့ပုံကိုမရပြက်သားပြက်ဟိုကကိုယူထားကလေးရတော့မှပြက်ပြီးသွား
အဲ့ဒါလိုအပျော်များခံရမလားလို့စဉ်းစားရင်တောထွက်ဖြစ်ပါမလားမထွက်ဖြစ်ဘူးသူစဉ်းစားခဲ့မိမယ်ဆိုရင်ပေါ့ကိုယ်အိမ်အောင်ပြုထားပြီးတော့ဒီဇနီးမယားသမီးသားတွေပြစ်သွားတာလောကအရာရှိရင်အပြစ်ရှိသလားမရှိဘူးလားရှိတယ်ရှိသလားမရှိဘူးလားရှိတာပေါ့ဒါလောကအပြစ်အနေနဲ့ကျင်တော်ကြီးတယ်ကိုယ်တစ်သက်လုံးကျွေးမွေးလောက်ကိုင်းပြုစုပေးရမယ်တောင်းဝန်ရှိတယ်အကယ်၍မြာအဲ့ဒါလို့ပြစ်သွားခဲ့ရင်ပတ်ဝန်းကျင်ကလည်းပြောမလားမပြောဘူးလားဘုရားကတော့တွက်ခါနီးလူများငါ့ကိုအဲ့ဒါလို့ပြောရင်တော့ဒုက္ခပဲလို့စဉ်းစားမိရင်တော့ထွက်နိုင်မှာတော့မလားသူအများကောင်းမှုအတွက်ပြစ်တင်တာပြစ်သွားလူပြောသူပြောခါမှာကြောက်သလားမကြောက်ဘူးအဲ့ဒါမိမိတို့နဲ့ကြွာချတဲ့အချက်မိမိတို့ကလှုပ်တင်လှုပ်ထိုက်တာကြတော့မလှုပ်ရဲကြမပြောရဲကြဘေးကပြောမှကြောက်တယ်နော်ဟိုလူပြောမှကြောက်တယ်ဒီလူပြောမှကြောက်တယ်မာမန်တော့တိနေပြီမန်တဲ့ဘက်ကိုပြောမယ်ဆိုတော့အပြောခံမှကြောက်တယ်ဆိုတာပါသလားမပါဘူးလားပါသလားမပါဘူးလားပါတယ်အပြောခံမှကြောက်တာမှကိုယ်ဘာသာကိုကိုယ့်ကိုယ်ကိုကိုယ်ပြန်ပြောခံမှလည်းကြောက်သူများကကိုယ့်ကိုပြောမှလည်းကြောက်ကိုယ်အတိညာမပြေဝသေးတဲ့အခါကျတော့ဓမ္မအမားတွေကိုပြောခဲ့တယ်ချွတ်ချော်နေတာတွေပြောခဲ့တယ်ပြောခဲ့တာတွေမပြင်းရဲဘူးမပြင်းရဲဘူးဆိုတာကိုပြန်ပြောနေတာမလုပ်သေးနဲ့ဟုံသိမသေးချာသေးဘူးသွားလုံးပြီလို့မှားသွားရင်ဒုက္ခအဲ့ဒါဘယ်သူကပြောတာလဲကိုပြောတာသူတစ်ပါးကပြောသူတစ်ပါးပြောခါမှကြောက်တာလဲပါတယ်ဥပမာပြင်ဆိုရပါစို့ဘုရားမရှိကိုဘုရားမရှိကိုတော့ဘေးကပြောမယ်ဒီကောင်နဲ့ရိုင်းလိုက်တာဘုရားမရှိကိုကိုကတော့စိတ်ထဲမှာတော့ဘုရားအာယုံပြုစိတ်ထဲတိနေတာတိနေတော့ကိုမရှိကိုပဲနေရင်ဘေးကပြောခါမှကြောက်လို့အဲစိတ်ထဲကတော့မလူရှိကိုရင်ရှိကိုလိုက်ဦးမှတချို့နေရာတွေသွားတဲ့အခါရှိပါတယ်ရောဘောသောကောနဲ့ရှိကိုကတော့ပါသလားမပါဘူးလားပါတယ်ဒီလားယူဆိုလဲရောပြီးယူလိုက်ရတာယူခြင်းတဲ့သူရှိသလိုမယူခြင်းတဲ့သူလည်းရှိနော်ဥပုံနေဆိုထုံးစံရဒီလားယူရသလားမယူရဘူးလားထုံးစံရဥပုသ္စရာတေချာတော့သိချင်မှသိလိမ့်ဒါပေမဲ့ဒီဟာပုဂ္ဂိုလ်တွေတော့သိနေပါဘူးဥပုသ္စကြောင့်ပြောခဲ့တယ်မလားဗါတဲ့လေဥပုသ္စရာမေ့ပါဘူးဥပုသ္တိလဆိုတာကအနာဂံတိလအနာဂံအဆင့်အထိရောက်တယ်အဲ့ဒီတိလပြည့်စုံခဲ့ရင်ပြောတာဒါလည်းပဲပထမပိုင်းမှာပြောခဲ့ပြီလို့ထင်တာပဲမိမိစိတ်များဖြူစင်သွားအောင်ချိုးချံအောင်ဤတပြောင်းဤဖြင့်စောင့်စည်းသည်မှာဥပုသ္တာဒီဆိုပြီးတော့ဥပုသ္ကိုပုံဖော်ခဲ့တယ်။အဲ့ဒါအရေပဲချက်နဲ့ပါဇက်ပြောနဲ့လက်တွေ့အလုပ်ညီမညီဆိုတာကတော့ဒါမိမိတို့ပေါ့မူတည်သွားတာပဲ။စိတ်တွေကိုဖြူစင်အောင်ချိုးချံနိုင်သမျှချိုးချံအောင်ဤပြီးတော့စိတ်ကိုတပြောင်းနဲ့ထားပြီးနေတာဥပုသ္လို့ခေါ်တယ်ဥပောတ္ထစိတ်ကိုဖြူစင်အောင်ဆေးကြောခြင်းလျှော်ဖွင့်ခြင်းပေါ့ကြီးပေနေတဲ့အဝတ်တွေလျှော်သလိုလျှော်လိုက်တာစိတ်ကိုလျှော့လိုက်ဒီနေ့တည့်ရက်အတွင်းအဲ့ဒါကိုဥပုသ်ဆောင်တယ်လို့ခေါ်တယ်။ကဲအဲ့တော့အခုဆိုလိုရင်းကရှောင်တဲ့ရှောင်တိုက်တာတော့ရှောင်ဆိုရင်သာသာလေးပဲရှောင်သွားတယ်။သို့တော်ဒါရွတ်ရွတ်ချွန်ချွန်လှုပ်ရမယ်အပိုင်းကြတော့လှုပ်ရဲသလားမလှုပ်ရဲဘူးလားမလှုပ်ရဲဘူး။ပြောဆိုရင်မပြောရဲဘူး။လှုပ်ဆိုရင်မလှုပ်ရဲဘူး။အဲ့ဒါအရေးကြီးသွားပြီတဲ့။ဖျားရဲ့လမ်းစဉ်မှာလုံးတင်လှုပ်ထိုက်တာကိုရိုးရိုးချွန်ချွန်လှုပ်သလိုရှောင်တင်ရှောင်ထိုက်တာကြတော့အာနာပါနာဆိုတာရှိသေးလားအာနာဓာတ်ကြီးရှိသေးလားမရှိဘူးခုနပြောတယ်လေသူဇနီးမယားသူအာနာနေရင်တောထွက်လို့ရပါဘူးပဝန်ကျင်အပြောကိုဂယုဆိုင်နေရင်တောထွက်နိုင်မှာသုတ္တောဒနာမင်းကြီးကအာဒီသားနဲ့တော်တော်ဆိုးတဲ့ကောင်ပဲသူ့ဖေအပြစ်တင်မှာကြောက်ရင်သူတောထွက်နိုင်မှာမလားမထွက်နိုင်ဘူးသူဇနီးမယားကနေအပြစ်တင်မှာကြောက်ရင်အာနာပါနာဖြစ်နေခဲ့ရင်တော်မထွက်နိုင်။ကဲအဲ့တော့အဲ့ဒီသဘောတရားမိမိတို့ရဲ့ချွတ်ရင်းချက်ပဲတော်တော်ရေးကြီးပါလေ။မှားမှန်သိရင်မှားတာကိုစွန့်။မှန်တဲ့အလုပ်ငန်းတွေကိုရွတ်ရွတ်ချွန်ချွန်လုပ်ပါ။အဲ့ဒါမှဘုရားရဲ့လမ်းညွှန်ချက်ဖြစ်သောသဗ္ဗဘာဝတ္တအာကရဏကုသလတ္တဥပတံပရာမကောင်းမှုရှောင်ကောင်းမှုဆောင်ခြင်းကိစ္စပြီးမယ်။ဒါဆိုရင်ရှေ့ကိုခြေတလန်းတိုးတယ်လို့ခေါ်တယ်။ဒီလမ်းကကုန်ပြီလားဆိုတော့မကုန်သေးဘူး။နောက်မှသစိတ်တပရိယောတပဏံဆိုတာရှိသေးတယ်။ဧတံဗုဒ္ဓနာသာသနံဖရာအစုစုတို့ရဲ့အဆုံးမဖရာတော်မှဒီဖရာတစုတည်းမဟုတ်ဘူး။ပွင့်ပေါ်သမျှသောဖရာအစုစုတို့တသဘောတည်းကြတဲ့
ကျန်တာတွေလည်းပဲတရားတွေကတော့တသဘောတည်းကြတာပါသို့တော့အနည်းချုပ်လိုက်ရင်အများရဲ့တသဘောတည်းကြတယ်မဖြစ်မနေပြောပြရတဲ့လမ်းကြောင်းဟာအဲ့ဒီလမ်းကြောင်းပဲရှောင်တင်တာကိုရှောင်ရမယ်ပြုလို့တင်တာကိုပြုလို့ရစိတ်ကိုလည်းပြုစင်အောင်ကြိုးစားပါဆိုတဲ့အပိုင်းတတိယပိုင်းမှာရှိအဲ့ဒါတွေဟာဒီဗုဒ္ဓပညာပထမပိုင်းမှာပြောခဲ့တဲ့ဒါနတိလဘာဝနာကိစ္စတွေပါပဲနောက်ဒုတိယပိုင်းမှာပြောခဲ့တဲ့အချက်အလက်တွေပါပဲအဲ့ဒါတွေနဲ့ပြည့်စုံခဲ့ရင်မိမိတို့မှာသက်ကောဆိုတဲ့စွန့်ရင်တတ္တိရှိတဲ့ပုံကိုယ်တွေဖြစ်လာလိမ့်မယ်။စွန့်ရင်တတ္တိရှိတဲ့ပုံကိုယ်တွေဟာရှောင်တဲ့နာကိုရဲရဲဝုံးဝုံးရှောင်တယ်။ပြုလုပ်တဲ့နာကိုလည်းပဲအာမနာပါမနာပြုလုပ်ရဲတယ်။လူပြောသူပြောခံမှကြောက်သေးလားမကြောက်တော့အမှန်တိုင်းပဲပြုလုပ်ရဲ။အခုတော့အဲ့ဒီလောက်ထိရောက်ချင်မှရောက်ကြအောင်မယ်။သို့တော့ရောက်အောင်သွားမယ်အပိုင်။အပိုင်းဘယ်နှပိုင်းလဲ။နှစ်ပိုင်။ရှောင်ရမယ့်အပိုင်းနဲ့ပြုလုပ်ရမယ့်အပိုင်း။အဲ့ဒီရှောင်မှုပြုလုပ်ဖို့အပိုင်းတွေမှာခုနတုန်းကသင်ပြခဲ့တဲ့သဘောတရားနဲ့အပေါ်ယံအခြေအနေအပေါ်ယံမြင်ကွင်းနဲ့အမိတွေနဲ့အတွင်းကသဘောတရားနဲ့ရေချမ်းစဉ်ဥပမာနဲ့ပြောခဲ့ပြီးပြီအဲ့ဒီတော့ဗရမယမျက်ရှင်မနောဒုက္ခရေချမ်းစဉ်အဲ့ဒီလိုနေရာမျိုးတွေမှာသွားမပါမိပါစေနဲ့ပါမိလို့ရှိရင်မိမိတို့အတွက်ကောင်းမှာမလားမကောင်းဘူးမိမိတို့အတွက်မကောင်းသလိုမြတ်စွာဘုရားတည်ထောင်ခဲ့သောသာသနာအတွက်လည်းပဲထိခိုက်မလားမထိခိုက်ဘူးလားထိခိုက်တယ်ထိခိုက်တယ်မှာအကြီးကြီးထိခိုက်တယ်အဲ့ဒါတွေတော်တော်ပြောချင်ပါတယ်ပြောပြန်တော့လည်းပဲဓာရီကဟုတ်တာနဲ့မဟုတ်တာမဟုတ်တာများနေတော့သူများကိုစောင်းပြီးပဲသူများကိုစောင်းပြီးတဲ့တဲ့ပြောနေသလိုဖြစ်ပြောတာစောင်းတယ်သို့တော်ရောက်လာတာကဘယ်လိုရောက်လဲတဲ့တဲ့ပြောနေသလိုဖြစ်အဲ့တော့ဒါတိအောင်ပြောလိုက်တာပါအတိညာဉ်နေထဲ့ထားဒီအတိညာဉ်နဲ့ပဲသွားအတိညာဉ်မှလည်းပဲခုနပြောခဲ့သလိုစဉ်းစားဝေဖန်လုံးအားကြည့်ရင်တော့ဟိုဆေးဆရာလိုပဲဘာမှဝယ်ပြစ်မှာမဟုတ်တော့သင်္นานတစ်ခုမှဥစဉ်ပြောဘူးတဲ့အဲ့ဒါလိုထက်ခါထက်ခါပြောခဏခဏပြောတော့အဲ့ဒီတည်းတယောက်ကမခံနိုင်ဘူးရှင်ဘုရားကတပည့်တော်တို့ကိုပဲနှိမ်ပြီးပြောနေတာပဲတဲ့အဲ့ဒါကဟိုသူ့ကုံတူရပြောရင်ဆရာဝန်တူဆရာဝန်တူသူကဆရာဝန်ဆိုတာပညာရေးလောကမှာထိတ်တန်တော်တော်ညံကောင်းလို့တာဆရာဝန်ဖြစ်တာညံမကောင်းတဲ့ပုံကိုဒီစားတွေမကျက်နိုင်ဆရာဝန်မဖြစ်သူကရှင်ပြတပည့်တို့ဆရာဝန်တွေပဲနှိမ်နေတာပဲတဲ့မခံယူတတ်တာကြည့်ဒီကပြောတာပေးလိုက်တာအလုံးလိုက်ကြီးပေးတာသူကဘယ်နာလေးစိတ်ပြီးယူသွားလဲတော့မပြောတော့သူတို့နှိမ်နေတဲ့ဒီမှာဖြင့်စဉ်းစားတော့မစဉ်းစားမိဘူးသူတို့ဘယ်လိုဖြစ်မှန်းတော့မသိဘူးသို့တော်လည်းပဲပြောပါများတော့နာထောင်တဲ့ပုံကိုဘက်ကညံပေါ့လေညံဆိုတာကခုနစာချက်လို့တည်တဲ့ညံမျိုးပြောတာမဟုတ်ဘူးတရားကိုနားလည်တဲ့ညံတရားကိုနားလည်တဲ့ညံလက်ခံနိုင်တဲ့ညံမရှိတဲ့အခါကျတော့ဘယ်လိုဖြစ်နေလဲကိုယ့်ကိုနှိမ်ပြီးပြောတယ်ပဲထင်နေတာမဟုတ်ဘူးပြောလိုက်တာကအဲ့ဒီသဘောတစ်ချက်မှမပါပေမဲ့သူ့ဘက်ကအတိညာကတရားနဲ့ပတ်သက်တဲ့အတိညာကနည်းနေတော့နှိမ်နေတယ်ပဲထင်တာဘယ်တော့မှများညှိုးထားတယ်လည်းမသိဘူးဆိုတာပါသေးတယ်ညှိုးထားတယ်လည်းမသိဘူးဆိုတာပါသေးတယ်အဲ့ဒီတော့အခုဦးဇင်းတို့ဒီတရားတွေပြောတဲ့အခါမှာစဉ်းစားပါစဉ်းစားပြီးတော့ပြောတဲ့အခါမှာဘာသာတွေ့ရလဲဆိုတော့ဒီမှာလာတဲ့ပုံကိုယ်တွေတော်တော်တော်တဲ့ပုံကိုယ်တွေရှိပါဉာဏ်ကောင်းတဲ့ပုံကိုယ်သို့တော်သူတို့တော်တော်ကြီးကိုလဲတဲ့ပုံကိုယ်တွေဒီတရားတွေသူတို့ဘာလို့မသိသေးတာလဲတရားကလည်းပေါ်လွင်တယ်လူတွေကလည်းလူလဲတယ်ဘာဖြစ်လို့တရားကိုမသိသေးတာလဲအဲ့ဒါဆိုအဖြေထုတ်ကြည့်စမ်းအဲ့ဒီအဖြေဘာဖြစ်လာဘာဖြစ်လို့တရားကိုမသိသေးတာလဲလူကတော့လူလယ်တွေကြီးပဲလာတဲ့ပုံကိုယ်တွေကနော်ဆရာဖွေလာခဲ့တာဇီဝဥစ္စာတွေတကယ်ထိတ်တန့်ပုံကိုယ်တွေပါပါတယ်ယာရုအဖြစ်တော့၎င်းပညာအဖြစ်တော့၎င်းဘာဖြစ်လို့အဲ့ဒီတရားကိုမသိတာတရားပေါ်လွင်ပါတယ်ပေါ်တာမှရှင်းရှင်းလင်းလင်းဘယ်နာပဲကြည့်ကြည့်အကုန်လုံးတရားမြင်နေရဘာဖြစ်လို့တရားကိုမသိတာလဲလို့မေးရင်ဘယ်လိုအဖြေထုတ်မလဲဟမ်ဒီအဖြေနဲ့တူမတူဆိုတာပြောကျင်တော့ဘာဖြစ်လို့မသိကြလဲဟမ်ဘာဖြစ်လို့မသိကြလဲဆိုတော့လျှို့ဝှက်ချက်တွေကတခုပဲရှိတယ်တရားကပေါ်လွင်ပေမဲ့နဲ့နေတယ်တဲ့တရားဘာဖြစ်လဲနဲ့နေတာတရားနဲ့နေတာကိုညံ့တာမဟုတ်ဘူးတရားပေါ်ပေါ်တော့သွားမမှတ်နဲ့အထင်သေးရင်အဲ့တရားမရတော့အထင်ကြီးလွင်လဲအဲ့တရားဘယ်တော့မှလိုက်လို့မမိတော့ရမှာမဟုတ်ပါဘူးပါဆိုဘယ်တော့မှမရဘူးမှတ်တာအာလွယ်လွယ်လေးပါဆိုရင်အဲ့တရားသူမသိတော့ဘူးအဲ့ပုဂ္ဂိုလ်အဲ့တော့
လေးလေးနဲ့နဲ့လေးလေးစားစားနဲ့လိုက်ရင်တရားပေါ်လွင်တယ်ဘယ်မှပြေးမလို့ဘူးဖမ်းလို့မိတယ်သို့တော်အခုဓမ္မတော်တော်လေးညံကောင်းတယ်တော်တော်ထိတ်တန့်ရောက်ပါတယ်ဆိုတဲ့ပုံကိုယ်တွေတရားကိုမသိခြင်းဟာတရားရဲ့ဘာသဘောတရားလဲနဲ့နဲ့မှုသဘောတရားအဲ့ဒါပဲပုံကိုယ်ရေးရအပြစ်မရှိဘူးတရားကနဲ့နဲ့တဲ့အတွက်လွယ်လွယ်လေးတော့သွားမထင်လိုက်နဲ့ပေါ့ပေါ့လေးတော့သွားမထင်လိုက်နဲ့သို့တော်လည်းပဲတရားကိုသိမြင်ပြီးသွားရင်တော့တရားရဲ့အရေးအသွေးသူတို့ခံစားရမှာပါဒါလည်းပဲတရားနဲ့နဲ့တဲ့ဆိုလို့မရနိုင်တော့ဘူးလို့လည်းသွားမထင်နဲ့ဘုရားရဲ့ညွှန်ကြားထားတဲ့စကားမှာသူဒုဒ္ဒတံသူနိပုဏံသူဒုဒ္ဒတံဆိုတာအလွန်သိမ့်မွေ့တယ်သူနိပုဏသူဒုဒ္ဒတဆိုတာအလွန်သိနိုင်ခဲတယ်သိဖို့ရန်အတွက်တော်တော်ခဲရင်တယ်တဲ့သူနိပုဏအလွန်သိမ့်မွေ့ဘလောက်ညံကောင်းတဲ့ပုံကိုပဲဖြစ်ဖြစ်ဘလောက်ထိတ်တန်ပဲဖြစ်ဖြစ်တော်တော်ဘလောက်တော်တော်နော်ယာဓုအာနာစီစိန်ဥစ္စာတကိုးဘလောက်တော်တော်တကိုးကြီးတဲ့သူတော်မှဒါကိုသိဖို့အတွက်နဲ့နဲ့တယ်ခက်ခဲတယ်တဲ့တိမ်မွေ့တယ်မရနိုင်ဘူးလားလို့ဆိုတော့မဟုတ်ဘူးရနိုင်တယ်သူ့ရဲ့ခက်ခဲနဲ့နဲ့တိမ်မွေ့တယ်ဆိုတဲ့သဘောတရားကိုပဲပြောပြတာလက်လန်းမမီတဲ့အရာကြတော့ဟုတ်သလားဆိုရင်မဟုတ်ဘူးလက်လန်းတော့မီတယ်သို့တော့လျှော့မတွက်နဲ့တဲ့လျှော့တွက်ရင်တော့အဲ့ဒါမရတော့အဲ့ဒါဆိုရင်ဒီဓမ္မပိုင်းအနေနဲ့မှားထားတဲ့အချက်တွေတော်တော်ပြည့်စုံသွားပါပြီနော်ဒုတိယပိုင်းဆက်ပြောစရာရှိ